ပြောကြည့်တာအမြင်တော့ချောင်းချောင်းထွက်လာပြီဆိုရင်လူသားတွေကိုကြိုက်တာနိုင်တဲ့သဘောရှိကြဒီမေဆိုကြည့်ရဘယ်လိုပဲလူတွေကိုကြိုက်တာနိုင်တော့လဲ30နိုင်ငံပိုင်ဆိုင်စွန့်နေတဲ့ရှင်သမီးကိုကြိုက်တာဖို့ရန်အတွက်ဘယ်လိုမှမစွန့်နိုင်ကြပါဘူးတွတ်တော့ဒီသေမင်းကြီးသာတော်တန်ထမ်းတော့မဆက်ရောက်လာမီဘုနာတိယဒုက္ခပြမလေရလွတ်ကြောင်းဖြစ်တဲ့တရားကောင်းလေးကိုကြည်စံကြကိုပွားများအထောက်ဖို့ရန်အတွက်သာတော်ရဲ့သန္တာမှာတော်ထွက်လို့ယတိယဟံပြုလို့တဲ့ကုသိုလ်ဆန္ဒတော်သည်ပြင်းပြင်းပြပြဖြစ်နေပါတယ်ဗျာဒါကြောင့်သာတော်ကိုတော်ထွက်၍ယတိယဟံပြုဖို့ရန်အတွက်အနုအညွတ်ခွင့်လွှတ်တော်မူပါအာဒီဝိသကုပိဒယံတန်တန်တိဒီကိစ္စကဒေသဝိသဟနန္တိတထဝိသဟနန္တိဓမ္မေမတိဟောတိသရာမိဓမ္မမဟာရာဇာခမည်းတော်မြတ်တောင်းလုံးနတ်တို့ဖျားအာဒီဝိသပြင်းထန်သောအစဉ်ရှိကြကုန်သောမွေစိုးကြီးတို့သည်ကုပိဒအမြဲထွက်ကြကုန်သည်ရှိသောယံအကျဉ်တတ္တဝါကိုတန်တန်တိကြိုက်ခဲကြကုန်၏တန်ထိုတတ္တဝါကိုတိတန်ထိုမွေစိုးကြီးတို့ဝိသံအစိတ်ကိုဤကိစ္စကစေတမတို့သည်အနန္တိဖြောက်ပြ၍ပြနိုင်ကြလေကို၏တထာပြီးထိုသောပင်ဖြောက်ပြ၍ပြနိုင်ကြပါကုန်သောလည်းပဲဒီထိုစေတမကြီးတို့သည်မိစ္ဆုနော30နိုင်ငံပိုင်စားဆိုနေရှင်သေမိ၏တထဝိတံကြိုက်ခဲအပ်သောအစိတ်ကိုနဟနန္တိပဲဖြောက်၍မပြနိုင်ကြလေကိုတန်တိနာကရဏီနာထိုအကြောင်းတရားကြောင့်ဟန္တာတော်သည်ဝိပ္ပစိတဝါယတိဟံပြု၍ဓမ္မဩနာတိယဒုက္ခပိမှလူရလွယ်ကြောင်းတရားကောင်းကိုသရမိပညာကျော်ကိုပွားများအထုတ်ပြီးတော့ဣတိဤသို့လျင်မေသာတော်ဤတန်တ၌မတိတောင်းတာလင်ဆိုတော်ထွက်လိုတရားအထုတ်လိုသောကုသိုလ်ဆန္ဒတော်သည်ဟောတိပြင်းပြလှစွာဖြစ်နေပါသည်ဗျာခမည်းတော်မြတ်တောင်းလို့နတ်တို့ဗျာအမတအစိတ်ပြင်းထန်နေတဲ့ဒီမွေစိုးကြီးသတိထားရှိကြပါရဲ့အဲ့ဒီမွေစိုးကြီးတွေတခါတရံဒေါသထွက်လာပြီဆိုရင်တရားတွေကိုကြိုက်ခဲကြတယ်အဲ့ဒီလိုကြိုက်ခဲခံရတဲ့တရားတွေကိုအစိတ်ကိုနိုင်နေတဲ့စေတမတွေကဒီအစိတ်ကိုဖြောက်ပြက်ပြစ်မယ်ဆိုရင်ဖြောက်ပြက်ပြစ်နိုင်တယ်သွားအားရှိကြပါတယ်ဒါပေမဲ့လို့မွေစိုးကြီးတွေရဲ့အစိတ်ကိုဒီဆေးစရာတွေဟာဖြောက်ပြက်နိုင်တော်လဲဒီမင်းကြိုက်ခဲနေတဲ့ဒီအစိတ်ကိုတော့ဒီဆေးစရာတွေဘယ်လိုမှဖြောက်ပြက်ပြစ်နိုင်တဲ့သဘောမရှိကြပါဘူးဒါကြောင့်ဒီသေမင်းတရားသားတော်ထမ်းတော်မဆက်ရောက်လာမီဩနာတိယဒုက္ခပိမှလူရလူကြောင့်ဖြစ်တဲ့တရားကောင်းတွေကိုကြည်စံကြုတ်ကိုပွားများအထုတ်ဖို့ရန်တော်ထွက်လို့တရားအထုတ်လို့တဲ့ကုသိုလ်ဆန္ဒတော်တွေဒီသားတော်ရဲ့တန်တမာပြင်းပြင်းထန်ထန်ဖြစ်နေပါတယ်ဒါကြောင့်သားတော်ကိုတော်ထွက်၍ယတိယဟံပြုဖို့ရန်အနုအညွတ်ခွင့်လွှတ်တော်မူပါဓမ္မန္တရိဝုဒရဏိသဘောဇောဝိသနိဟန္တဝါနဘုဇင်္ဂမနာသုံးယံတိတေကာလကတတထေဝဓမ္မေမတိဟောတိသရာမိဓမ္မမဟာရာဇာခမည်းတော်မြတ်တောင်းလုံးနတ်တို့ဖျားဓမ္မန္တရိမြည်သောဆင်းဆရာကြီးသည်၎င်းဝတ္တရဏီသာဝတ္တရဏီမြည်သောဆင်းဆရာကြီးသည်၎င်းဘောဇောသာဘောဇမြည်သောဆင်းဆရာကြီးသည်၎င်းဝိဇ္ဇံကမနအစိတ်ဖြင့်တန်ကြကုန်သောမွေနဂါတို့၏ဝိသနီအစိတ်တို့ကိုဟန္တဝနာဖြောက်ဖြဲကြကုန်၍သုံးယံတီကောင်းစွာသွားနိုင်ကြလေကုန်၏ဒီထိုဆင်းဆရာကြီးတို့သည်လည်းပဲဓာတထေဝထိုတုပင်လင်တတ္တတကြိုက်ခဲအပ်သောမစ္ဆုတော်30နိုင်ငံပိုင်ဆိုင်ဆိုနှင့်ရှင်သေးမိ၏ဝိသနီအစိတ်တော်ကိုနာဟန္နန္တိဖြောက်ပြဲ၍မပေးနိုင်ကြလေကိုကာလကတ္တကွယ်လွန်၍သွားကြလေကို၏တန်တိနာကရဏိနထိုအကြောင်းတရားကြောင့်ဟန္တတော်သည်ပပ္ပစိတဝါယတိယဟံပြု၍ဓမ္မဩနာတိယဒုက္ခပိမှလွတ်ရလွတ်ကြောင်းတရားကောင်းကိုသရမိပညာကျော်ကုန်ပွားများအထုတ်ပြီးတော့ဣတိဤသို့လျင်မေသာတော်ဤတန်တ၌မတိတောက်တလင်းဆိုတော်ထွက်လိုတရားအထုတ်လိုသောကုသိုလ်ဆန္ဒတော်သည်ဟောတိပြင်းပြလှစွာဖြစ်နေပါသည်ဗျာခမည်းတော်မြတ်တောင်းလို့နတ်တို့ဗျာလောကမှာတစ်ချိန်တုန်းကဓမ္မန္တိအမည်ရှိတဲ့ဆင်းဆရာကြီးတွေဝတ္တတိအမည်ရှိတဲ့ဆင်းဆရာကြီးတွေဘောဇအမည်ရှိတဲ့ဆင်းဆရာကြီးတွေသင်ကြားရှိခဲ့ဘူးတယ်အဲ့ဒီဆရာကြီးတွေဟာအမတန်ပြင်းထန်နေတဲ့မွေနဂါတို့ရဲ့အစိတ်တွေကိုပဲပြောက်ပြီးမဲဆွေးပြပြောက်နိုင်တဲ့စွမ်းအားတွေရှိကြပါတယ်ဒါပေမဲ့လို့ဒီဆင်းဆရာကြီးတွေဟာ30နိုင်ငံပိုင်ဆိုင်စွန့်နေတဲ့ရှင်သေမင်းကြိုက်ခဲနေတဲ့ဒီအစိတ်ကိုပယ်ဖြောက်ဖို့ရန်ဘယ်လို့မှမစွန့်နိုင်ကြဘူးမစွန့်နိုင်တဲ့အတွက်ဒီဆင်းဆရာကြီးဟာဒီနေ့လောကမှာသင်ကြားမရှိပဲကွယ်လွန်သွားကြရပါတယ်ဒါကြောင့်သာတော်တန်ထမ်းတို့ဒီသေမင်းတရားမဆက်ရောက်လာမီဩနာတိယဒုက္ခပိမှလွတ်ရလွတ်ကြောင်းဖြစ်တဲ့တရားကောင်းတွေကိုယတိယဟံပြုပြီးသာတော်ကျင့်ကြံကြုတ်ကိုပွားများအထုတ်လိုပါတယ်ယတိယဟံပြုပြီးကျင့်ကြံကြုတ်ကိုပွားများအထုတ်လိုတဲ့တော်ထွက်လို့
ယတိယဟံပြုလို့တဲ့ကုသိုလ်ဆန္ဒတော်တွေဒီသားတော်ရဲ့တဏ္ဍာမှာပြင်းပြင်းထန်ထန်ဖြစ်နေပါတယ်ဒါကြောင့်သားတော်ကိုတော်ထွက်ရယတိဟံပြုဖို့ရန်ခွင့်လွှတ်တော်မူပါဆိုပြီးလျှောက်ထားတောင်းပါနော်နောက်တစ်ခုဝိဇာတရဂောရမတိယမာနအတ္တတဏဩတတေဟိဝဇန္တိနာမိစုရာဇတာဝဇန္တတတနာဓမ္မေမတိဟောတိသရာမိဓမ္မမဟာရာဇာခမည်းတော်မြတ်တောင်းလုံးနှတ်တို့ဖျားဝိဇာတရဝိဇ္ဇတောယောက်ျားတို့သည်ဂောရံဂောရအမည်ရှိသောဝိဇ္ဇတောအတ္တကိုအတိယမာနသင်ယုံကြကုန်၍ဂောရဝကန္တရေဂောရဝဝိဇ္ဇံဂောရအမည်ရှိတဲ့ဝိဇ္ဇာကို၎င်းအတ္တပညာကို၎င်းကန္တာရိဝဝိဇ္ဇံကန္တာရိအမည်ရှိတဲ့ဝိဇ္ဇာတတ်ကို၎င်းသာဝိတဝါပြောကြားကြကုန်၍ဒီသာဝိတဝါပြောကြားကြကုန်၍ဩဒရံဖြစ်ကိုအတ္တယာယူဆောင်ကြကုန်၍တေဟိဩဒရဟိထိုစေတို့ဖြင့်ပစ္စာတိကဏံယံတုတို့၏အတ္တတနာမမြင်ရအယတ်တော်ဝဇန္တိတွားရောက်နိုင်ကြလေကုန်၏တထာပိထိုတို့ဖြင့်တွားရောက်နိုင်ကြပါကုန်တော်လည်းပဲဒီထိုဝိဇ္ဇတို့ယောက်ျားတို့သည်မြေဇောရာဇတ30တနိုင်ငံပိုင်စားဆိုနှင့်ရှင်တေမိ၏အတ္တတနာမမြင်ရအယတ်တို့နဝဇန္တိမတွားရောက်နိုင်ကြလေကုန်တန်တိနာကာရဏိနာထိုအကြောင်းတရားကြောင့်ဟန္တတော်သည်ပပိစိတဝါယတိယဟံပြု၍ဓမ္မဩနာတိယေဒုက္ခပိမှလွတ်ရလွတ်ကြောင်းတရားကောင်းကိုသရမိဉာဏ်ကြိုးကိုပွားများအထုတ်ပေတော့အာဣတိဤသို့လျင်မေတ္တာတော်ဤတန်တ၌မတိတောင်းတလင်ဆိုတော်ထွက်လိုတရားအထုတ်လိုသောကုသိုလ်ဆန္ဒတော်သည်ဟောတိပြင်းပြလှစွာဖြစ်နေပါသည်ဗျာမေတော်ခမည်းတော်တို့ဗျာလောကမှာဝိဇ္ဇတို့ယောက်ျားတွေရှိကြတယ်အဲဒီဝိဇ္ဇတို့ယောက်ျားတွေဟာဂောရအမည်ရှိတဲ့ဝိဇ္ဇတို့အတ္တပညာတွေကိုသင်ကြားကြတယ်သင်ပြီးတဲ့အချိန်ခါမှာဂောရအမည်ရှိတဲ့ဝိဇ္ဇအတ္တကိုတော်၎င်းခန္ဓာရီအမည်ရှိတဲ့ဝိဇ္ဇအတ္တကိုတော်၎င်းမှန်းမှုတ်ကြတယ်မှန်းမှုတ်ပြီးတော့သူတို့ကိုဆေးတွေရအောင်ရှားဖွေကြတယ်အဲဒီဆေးတွေကိုယူပြီးတော့ယံသူတို့မမြင်တဲ့နေရာကိုသွားမယ်ဆိုရင်သွားနိုင်တဲ့စွမ်းအားတွေဒီဝိဇ္ဇတို့ယောက်ျားတွေမှာထင်ရှားရှိကြတယ်ဒါပေမဲ့လို့ဒီဝိဇ္ဇတို့ယောက်ျားတွေဟာ30နိုင်ငံပိုင်ဆိုင်စိုးနေတဲ့ရှင်သေမင်းမမြင်ရအရတ်တို့သွားမယ်ဆိုရင်ဘယ်လိုမှရောက်အောင်မသွားနိုင်ကြပါဘူးဒါကြောင့်ဤသေမင်းတရားကြီးသာတော်ထမ်းတော့မရောက်လာမီဩနာတိဒုက္ခပိမှလွတ်ရလွတ်ကြောင်းဖြစ်တဲ့တရားကောင်းတွေကိုယတိယံပြုပြီးသာတော်ကြည်ကြံကြုတ်ကိုပွားများအထောက်လိုပါတယ်ယတိယံပြုပြီးတော့တောထွက်ပြီးယတိယံပြုပြီးဩနာတိဒုက္ခပိမှလွတ်ရလွတ်ကြောင်းတရားကောင်းကိုကြည်ကြံကြုတ်ကိုပွားများအထောက်လိုသည့်ကုသိုလ်ဆန္ဒတော်သည်သာတော်ရဲ့တန်တမှာပြင်းပြင်းထန်ထန်ဖြစ်နေပါတယ်ဒါကြောင့်သာတော်ကိုယတိဟံပြုဖို့အနုအညွတ်ခွင့်တော်မူပါဆိုပြီးတောင်းပန်တယ်နောက်ဆုံးသူကဘာဆုံးမလဲနော်ဓမ္မောဟဝေရခတိဓမ္မာစာရိတုဓမ္မောသူစိန်သောဒုက္ခမဝဟတိဧတနိတံသောဓမေသူစိန်နေနာဒုက္ခတိင်ခေသတိဓမ္မစာရိဓမ္မောသူစိန်စေဘကုသိုလ်တရားသည်ဟဝေစေစေဧကအမှန်အဖြစ်ဓမ္မစာရိသူစိန်စေဘဓမ္မအပြာကိုကျင့်ကြံကြိုးကိုပွားများအထောက်လျက်ရှိသောသူကိုရခတိတဖန်ပြန်လျွေဆောင်လျှောက်တတ်ပေ၏သူစိတ်စေဘကုသိုလ်တရားဆိုတာကဒီသူစိတ်စေဘကုသိုလ်တရားကိုတကယ်လက်တွေ့ကျင့်ကြံကြိုးကိုပွားများအထောက်နေတဲ့ပုဂ္ဂိုလ်ကိုတဖန်ပြန်ပြီးတော့စောင့်ရှောက်ပေးတယ်ဒါကသိအားရဖို့ကောင်းပါနော်ဒီတော့ဒီသူစိတ်တရားတွေဆိုတာကအလုံးသိကြတယ်သူစိတ်စေဘထဲမှာနောက်ဆုံးနံပါတ်30ဖြစ်နေတဲ့သမာဓိအဲ့ဒီသမာဓိကတော့ဒီနေရာမှာတော်တော်လေးအရာကျပါတယ်တချို့နေရာမှာတော့ကံရဲ့အကျိုးကိုသက်ဝင်ယုံကြည်နေတဲ့ကာမတက္ကရာသမာဓိကိုရည်ညွှန်းထားပါတယ်ဒီနေရာမှာကတော့သမာဓိအလုံးကိုပဲရည်ညွှန်းထားတဲ့သဘောရှိပါတယ်ဒီတော့ဒီသမာဓိကိုအခြေခံအဖြစ်အစဉ်စဉ်ပြောမယ်ဆိုလို့ရှိရင်တော့နံပါတ်1ကာမတက္ကရာသမာဓိကံရဲ့အကျိုးကိုသက်ဝင်ယုံကြည်နေတဲ့သမာဓိညာနံပါတ်2ကဇာနာသမာဓိဇာနေကိုရရှိအောင်ကြိုးစားတယ်ဇန်သမာဓိရရှိအောင်ကြွေးရတဲ့အခါမှာဇန်ရဲ့အာယုံကိုဟုတ်တိုင်းမှသာထွေးပေါက်တည်နေတဲ့သမာဓိပဲနံပါတ်3ကတော့ဝိပဿနာသမာဓိဒီဝိပဿနာသမာဓိကကာမတက္ကရာသမာဓိအပေါ်မှာအခြေခံထားပါတယ်ဘာဖြစ်လို့လဲမှန်းဆပြီးတည်နေတဲ့ကာမတက္ကရာသမာဓိရှိသလိုတကယ်ကိုယ်တိုင်မျက်မှောက်ထွေးပေါက်တည်နေတဲ့ကာမတက္ကရာသမာဓိဉာဏ်လည်းရှိပါတယ်ကိုယ်တိုင်မျက်မှောက်ထွေးပေါက်တည်နေတဲ့ဒီသမာဓိဉာဏ်ကဘာလို့ဟာလဲလို့မေးရင်တော့ခုနကပြောခဲ့တဲ့အတိုင်းဒုက္ခသစ္စာအမြင်ရနေတဲ့ခန္ဓာ၅ပါးယုတ်တရားနံတရားတွေကိုယောဂဝတ္တရာပုဂ္ဂိုလ်ကပထမသိအောင်ကြိုးစားရတယ်ဒုက္ခသစ္စာအမြင်ရနေတဲ့ဒီ
ခန္ဓာ၅ပါးကိုဟိုတိုင်းမှာသွားသိပြီးတဲ့အချိန်ခါမှာဒီခန္ဓာ၅ပါးယုတ်တရားနံတရားတွေဒီဘယ်လိုအကြောင်းတရားတွေကြောင့်သင်္ချာဖြစ်ပေါ်နေရပါသလဲဆိုပြီးအကြောင်းတရားတွေကိုသိသိပြီးတော့ယောဂဝဆရာပုဂ္ဂိုလ်ကသိအောင်ကြိုးစားရတယ်။အဲဒီအကြောင်းတရားတွေဒီသမုဒယသစ္စာဖြစ်ပါတယ်။အဲဒီသမုဒယသစ္စာကြောင့်ဒုက္ခသစ္စာဖြစ်ပုံကိုဟိုတိုင်းမှာသွားတမာတိဋ္ဌိဉာဏ်ပညာဖြင့်သိပြီဆိုရင်ဒါကာမတက္ကရာတမာတိဋ္ဌိဉာဏ်ပညာရရှိပြီလို့ပြောရတယ်။အဲဒီလိုကာမတက္ကရာတမာတိဋ္ဌိဉာဏ်ပညာနဲ့ရရှိနေတဲ့သူတော်ကောင်းတို့ကဒီဒုက္ခသစ္စာအမြင်ရနေတဲ့ယုတ်တရားနံတရားသမုဒယသစ္စာအမြင်ရနေတဲ့အကြောင်းတရားတွေကိုဖြစ်ပြီးပြထားကိုညာနဲ့မြောင်းကြည့်ပြီးအနိစ္စလို့ရှုမယ်ဖြစ်ချင်းပြချင်းဖြင့်အနိစ္စခံရတဲ့သဘောတွေကိုညာနဲ့မြောင်းကြည့်ပြီးဒုက္ခလို့ရှုမယ်မပြည့်စည်ပဲအကျင့်ကအခိုင်အမာနှစ်သာရအဖြစ်ကြီးတဲ့အတ္တမဟုတ်တဲ့သဘောတရားတွေကိုညာနဲ့မြောင်းကြည့်ပြီးအနတ္တလို့ရှုမယ်အဲဒီလိုရှုလိုက်မယ်ဆိုလို့ရှိရင်ဒီဒုက္ခသစ္စာတရားသမုဒယသစ္စာတရားတို့ရဲ့အနိစ္စအချင်းဟာဒုက္ခအချင်းဟာအနတ္တအချင်းဟာကိုဟိုတိုင်းမှစွာထွထွင်းသိနေတဲ့ဝိပဿနာတမာတိဋ္ဌိဉာဏ်ကြီးပေါ်လာပြီအဲဒီဝိပဿနာတမာတိဋ္ဌိကနေတစ်ဆင့်တက်ပြီးတော့တို့ရောက်မြင်ပုဂ္ဂိုလ်ကဒီဝိပဿနာဉာဏ်ကိုရင့်ကျက်အောင်လက်ကျက်ခဲ့မယ်ဆိုလို့ရှိရင်ဝိပဿနာဉာဏ်တို့ရဲ့အဆုံးမှာမဲ့ညာပေါ်လာမယ်မက်ကတမာတိဋ္ဌိလို့ခေါ်ပါတယ်မဲ့ညာရဲ့အခြားမဲ့မှာဘုံညာပေါ်လာမယ်ထိုဘုံညာကလည်းဖလတမာတိဋ္ဌိလို့ခေါ်ပါတယ်ထိုမက်ကတမာတိဋ္ဌိဖလတမာတိဋ္ဌိလို့ခေါ်ဆိုအပ်တဲ့တမာတိဋ္ဌိဉာဏ်ကြီးကအတ္တင်္ဂရတအနိစ္စနိဗ္ဗာန်ကိုလှမ်းပြီးအာယုံပြုနေပြီနော်အဲဒီလိုအတ္တင်္ဂရတအနိစ္စနိဗ္ဗာန်ကိုလှမ်းပြီးအာယုံယူနိုင်တဲ့အဆင့်ထိရောက်ခဲ့မယ်ဆိုရင်အကယ်၍ဒီအတ္တင်္ဂရတအနိစ္စနိဗ္ဗာန်ကိုသောတာပတိမဲ့ညာဘုံညာဖြင့်တွင်ပေါက်သိခဲ့မယ်ဆိုရင်ဒီသောတာပတိမညာဘုံညာတွေကထိုသောတာပတိမညာဘုံညာကိုမျက်မှောက်ပြုနေတဲ့သို့မဟုတ်သောတာပတိမညာဘုံညာရဲ့တရားဖြစ်တဲ့ခန္ဓာ၅ပါးလို့ပရမတ္ထသစ္စာအပြင်ခေါ်တဲ့သမုဒိသစ္စာအပြင်ပုဂ္ဂိုလ်တ attva လို့ခေါ်ဆိုအပ်တဲ့ဒီတစ်ပါးကိုအပယ်လေးဘုံတို့မကြအောင်ထုတ်ဆောင်ကဲတင်ပေးပြီစောင့်ရှောက်ပေးပြီစောင့်ရှောက်ပေးပြီနော်ဒါကြောင့်အကယ်၍များမဂ္ဂဒါဂမိမညာဘုံညာရမယ်ဆိုရင်ကာမဘုံကိုတစ်ချိန်နဲ့ပြန်လာခွင့်ရှိတယ်အနာဂမိမညာဘုံညာရမယ်ဆိုရင်ကာမဘုံမှာဝင်လို့ကျွတ်လွတ်မယ်အရဟတမဉ္ဇဉ်ဘုံညာနဲ့ရှင်နေတဲ့တမ္မာတိဋ္ဌိဉာဏ်ရရှိခဲ့မယ်ဆိုလို့ရှိရင်တော့32ဘုံမှာဝင်လုံးကျွတ်လွတ်သွားပြီနော်ဒါကြောင့်တရားကိုတကယ်လက်တွေ့ကျင့်နေတဲ့သတော်ကောင်းကိုတရားကတဖန်ပြန်ပြီးတော့စောင့်ရှောက်တဲ့သဘောရှိတယ်ဒီဥစ္စာကိုအယောဂရမင်းသားလေးကဟုတ်တိုင်းမှဆိုသိတယ်သိနေတဲ့အတွက်မေတော်ခမိတော်တို့ကိုလည်းဒီတမ္မာတိဋ္ဌိဉာဏ်ပညာဉာဏ်နဲ့ပြည့်စုံအောင်သို့မဟုတ်သူစိတ်10ပါးနဲ့ပြည့်စုံအောင်ကျင့်ကြံကြုတ်ကိုပွားများအထောက်ကိုရန်အတွက်တိုက်တွန်းခြင်းနဲ့နော်ဒါကြောင့်မဟာရာဇာခမည်းတော်မြတ်တောင်လုံးနတ်တို့ဖျားဓမ္မောသူစိတ်7ပါးကုသိုလ်တရားသည်ဟဝေစင်စစ်ဧကံအမှန်အားဖြင့်ဓမ္မစာရင်သူစိတ်7ပါးကုသိုလ်တရားကိုကျင့်ကြံကြုတ်ကိုပွားများအထောက်လျက်ရှိသောသူကိုတခတိတဖန်ပြန်လီ၍စောင့်ရှောက်တတ်ပေ၏သူစိတ်တော်ကောင်းစွာကျင့်ကြံကြုတ်ကိုပွားများအထောက်၍ထအပ်သောဓမ္မောသူစိတ်7ပါးကုသိုလ်တရားသည်ဒုက္ခလူနာနိဗ္ဗာန်သုံးတန်သောချမ်းသာဒုက္ခကိုအဝဟတိရွယ်ဆောင်၍ပေးတတ်ပါပေ၏ဓမေသူစိတ်နေကောင်းစွာကျင့်ကြံကြုတ်ကိုပွားများအထောက်၍ထအပ်သောဓမေသူစိတ်7ပါးကုသိုလ်တရား၌ဧသောဤကဲ့သို့လူနာနိဗ္ဗာန်သုံးတန်သောချမ်းသာကိုရောက်အောင်မသွေပို့ဆောင်၍ပြနိုင်ခြင်းသည်အာနိတံသောအကျိုးအာနိတံတပါပေ၏ဓမ္မစာရီသူစိတ်7ပါးကုသိုလ်တရားကိုကျင့်ကြံကြုတ်ကိုပွားများအထောက်လျက်ရှိသောသူသည်ဒုက္ခတိအပေပုမိဒုက္ခတိသောနာခေသတိဘရောမှမလဲရောက်ရပေသူစိတ်7ပါးကုသိုလ်တရားတွေကိုစံချိန်ပြီးတကယ်သာလက်တွေ့ကျင့်ပါနော်သီလသမာဓိပညာသိက္ခာ3ရပ်အလုံးအကျုံးဝင်နေပါလေနော်စံချိန်မှီအောင်သာတကယ်လက်တွေ့ကျင့်ပါဒီတရားကတရားကိုကျင့်နေတဲ့ပုဂ္ဂိုလ်ကိုတဖန်ပြန်လီပြီးစောင့်ရှောက်မှဖြစ်တယ်ကောင်းစွာဖြစ်ဖြစ်သောကျင့်ထားအပ်တဲ့ဒီသူစိတ်7ပါးကုသိုလ်တရားတွေကလူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာကိုရောက်အောင်မသွေပို့ဆောင်ပေးမှလည်းဖြစ်ပါတယ်ကောင်းစွာကျင့်ကြံကြုတ်ကိုပွားများအထောက်ထားအပ်တဲ့ဒီသူရဲ့7ပါးကုသိုလ်တရားဟာလူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာကိုရောက်အောင်မသွေပို့ဆောင်ပေးနိုင်ခြင်းဆိုတဲ့ဒီသဘောတရားဒီလူရဲ့7ပါးကုသိုလ်တရားတို့ကြောင့်ရရှိတဲ့အကျိုးအာနိသင်ပဲဖြစ်ပါတယ်ဒါကြောင့်တရားကိုတကယ်လက်တွေ့ကျင့်နေတဲ့သူတော်ကောင်းတွေဘယ်တော့မှအပေဖုံမိဒုက္ခတိဆိုမလားရောက်ရပါဘူးဒါကြောင့်သာတော်လဲတရားကိုတကယ်လက်တွေ့ကျင့်ကြံကြကိုပွားများအထောက်လို့တဲ့အတွက်သာတော်ကိုတောထွက်ပြီးယတိယဟံပြုဖို့ရန်အတွက်အနုညွတ်ခွင့်တော်မူပါဆိုပြီးတောင်းပန်ဒီနေ့တရားနာပရိသတ်အပေါင်းတော်ကောင်းတို့လည်းဒီလိုတောထွက်ပြီးတော့သူ့စိတ်7ပါးကုသိုလ်တရားတွေကိုတကယ်လက်တွေ့ကျင့်ကြံကြကိုပွားများအထောက်ကြဖို့မကောင်းဘူးလားဟမ်ကဲတောထွက်နိုင်ကြပါမလားဟမ်တောထွက်နိုင်ကြပါမလားကိုပြန်ပြီးမေးကြည့်တာနော်ဘာဖြစ်လို့လဲနာဟိဓမ္မောအဓမ္မောသဥပောတမဝိပါကိနောအဓမ္မောနိရိယနေတိဓမ္မောပါပိတိသုတ်ကတိမဟာရာဇခမည်းတော်မြတ်တောင်လုံးနတ်တို့ဖျားဓ
ဓမ္မောသဒုစရိုက်7ပါးကုသိုလ်တရားသည်၎င်းအဓမ္မောသဒုစရိုက်7ပါးမတူသောအကုသိုလ်တရားသည်၎င်းဥဘောကုသိုလ်တရားအကုသိုလ်တရား2ပါးစုံတို့သည်သမဝိပါကိနောညီမြသောအကျိုးပေးခြင်းရှိကြကုန်သည်နိုင်ဟွန်တိမဖြစ်ကြလေကုန်တစ်ဖက်ကဒုစရိုက်7ပါးကုသိုလ်တရားရှိတယ်တစ်ဖက်ကဒုစရိုက်7ပါးအကုသိုလ်တရားဆိုတာရှိတယ်အဲ့ဒီကုသိုလ်နဲ့အကုသိုလ်တရား2မျိုးဟာအကျိုးပေးညီမျှခြင်းဆိုတဲ့သဘောဘယ်လိုမှမရှိနိုင်ဘူးနော်အဓမ္မောဒုစရိုက်7ပါးအကုသိုလ်တရားသည်နိရယံငရဲသို့နေတိယောမသွေပို့ဆောင်တတ်ပါပေ၏ဓမ္မောဒုစရိုက်7ပါးကုသိုလ်တရားသည်ဒုက္ခတိလူနတ်နိဗ္ဗာန်သုံးတန်သောချမ်းသာဟုခေါ်ဆိုသောအကောင်းဆုံးဒုက္ခတိသို့ပါပေတိမုက္ခမသွေရောက်ရှိနိုင်ပါပေ၏ပါပေတိမုက္ခမသွေရောက်ရှိနိုင်ပါစေ၏ဒုစရိုက်7ပါးအကုသိုလ်တရားကငရဲသို့ရောက်အောင်ကျင့်တည်ပို့ဆောင်ပေးနိုင်တဲ့စွမ်းအားရှိဒုစရိုက်7ပါးကုသိုလ်တရားကလည်းလူနာနိဗ္ဗာန်သုံးတန်သောချမ်းသာလို့ခေါ်ဆိုရတဲ့အကောင်းဆုံးဒုက္ခတိသို့ရောက်အောင်ပို့ဆောင်ပေးနိုင်တဲ့စွမ်းအားရှိပါတယ်ဒါကြောင့်ဓမ္မနဲ့အတ္တပနှစ်ခုတစ်ခုနဲ့တစ်ခုအကျိုးပေးညီမျှမှုဆိုတဲ့သဘောဘယ်လိုမှမရှိနိုင်ဘူးဒါကြောင့်ဒါတော့အပေဘေးမှာအ ਨੇ ဆုံးအဖြစ်လွတ်မြောက်စေတတ်တဲ့စွမ်းအားရှိနေတဲ့သူစိတ်7ပါးကုသိုလ်တရားကိုကျင့်ကြံကြိုးကိုပွားများအထောက်လိုတဲ့ကုသိုလ်ဆန္ဒလေးဟာတော်ရဲ့တဏ္ဍာမှာပြင်းပြင်းထန်ထန်ဖြစ်နေပါတယ်ဒါကြောင့်ဒါတော်ကိုယတယဟံပြု၍တောထွက်ဖြင့်ပြုတော်မူပါဆိုပြီးတော့ခွင့်တောင်းနော်ပြီးတော့ဒီနေရာမှာမန္လိတော်ဘုရားကြီးကသုဆုံးကထားတဲ့လင်္ကာလေးတွေသိကောင်းပါတယ်နော်ဘာလာအမှုဒုစရိတာဒုက္ခမဖြင့်ပါပမလျောမတုတော်ကနေတော်နေမှသွားတော်သွားဆိုမကောင်းကြသည်ကျိုးတော်လည်းကြီးဘေးသာထင်းရှင်းပြုပြီးသမျှအပြည့်ရခဲ့လူမိုက်ဆိုတာကမကောင်းတာလုပ်ပြီးမကောင်းတဲ့အလုပ်အကုသိုလ်ဒုစရိုက်တွေကိုသူကကျင့်ပြီးဧကလုပ်နေလို့ရှိရင်သူတန်တာမှာအကုသိုလ်တရားတွေကဇက်တိုက်ဖြစ်နေပြီအကုသိုလ်တရားတွေဇက်တိုက်ဖြစ်နေတဲ့ဒီတတ္တဝါရဲ့တန်တာမှာအတိတ်ကအကျိုးပေးဖို့ရအတွက်စောင့်ဆိုင်နေတဲ့အကုသိုလ်ကံတွေကအခွင့်အရေးပို့ပြီးတော့တာလာတယ်ရွာတရွာမှာအခန္ဓမြတွေကသိအားကောင်းနေရင်ဘေးကဓမြတွေဝင်လွယ်သလိုအကုသိုလ်အခန္ဓာသိအားကောင်းနေတဲ့တတ္တဝါရဲ့တန်တာမှာအတိတ်ကအကျိုးပေးခြင်းနေတဲ့အကုသိုလ်ကံတွေကလည်းအခွင့်အရေးပို့ပြီးတော့ရလာတယ်အဲဒီလိုရလာတဲ့အချိန်ခါမှာဒီတတ္တဝါဟာဘယ်လိုဖြစ်လာလဲဘာလာအမှုဒုစရိတာဒုက္ခမဖြင့်ပါပမလျောမတုတော်ကနေတော်နေမှသွားတော်သွားဆိုမကောင်းကြသည်နေရင်လည်းသူကအမှားပဲဖြစ်နေတာဘာလို့လို့အမှားတွေတွတ်တွေ့ကြတယ်သွားရင်လည်းဘယ်သွားတော့အမှားပဲတွတ်တွေ့ဘာလို့လို့မကောင်းတဲ့အကျိုးတွေကသူ့မှာပြေးပေါ်ရအခက်နေဖြစ်နေပြီကျိုးတို့လည်းညှိသေးသာဘေးသာဖြစ်ရှင်လည်းဘေးမှာကျိုးနဲ့ညှိနေတယ်လို့ဘယ်သွားလိုက်ဘေးနဲ့ပဲသွားပြီးအမြဲတွေ့နေရတယ်ဒါကြောင့်ဘာလာအမှုဒုစရိတာဒုက္ခမဖြင့်ပါပမလျောမတုတော်ကနေတော်နေမှသွားတော်သွားဆိုမကောင်းကြသည်ကျိုးတို့လည်းညှိဘေးသာဖြစ်ရှင်ပြုပြီးသည်များအပြည့်ရခဲ့ဘာလို့လို့သူ့မှာအကုသိုလ်အပြည့်တကြီးပဲဖြစ်နေပြီနော်ကြောင့်ရင်ဇမကမ္မပါလျင်ကြံရမဲ့ပြီးအချင်းကြီးဖြင့်ပျက်စီးတတ်စွာမချွတ်ရသည်အတိတ်ကအကျိုးပေးမဲ့ဆိုတဲ့ကုသိုလ်ကံလေးတွေရှိကြတယ်အဲ့ဒီကံလေးတွေသာအောင်မြင်မြင်အကျိုးပေးခွင့်မတာဘူးဆိုလို့ရှိရင်ဘာဖြစ်မလဲကြောင့်ရင်ဇမကမ္မပါလျင်ကြံရမဲ့ပြီးအချင်းကြီးဖြင့်ပျက်စီးတတ်စွာမချွတ်ရသည်အလုံးပျက်စီးတတ်တဲ့သဘောရှိနော်မိုးဆိုးမှသွားရမိုးလိုက်လို့ရွာဆိုတဲ့ပုံစံလိုပေါ့နော်ဘာပဲလှုပ်မကောင်းတဲ့အကျိုးတွေကအမြဲတမ်းစီးကြိုနေတတ်တဲ့သဘောရှိတယ်။ဒါကြောင့်ကြောင်ရင်ဇမကမ္မပါလျင်ကြံရမပြီးအချင်းချင်းဖြင့်မျက်စိတတ်စွာမချွတ်ရသည်။ကလျာဏကာကလျာဏကလျာဏကျင့်ကမ္မဖြင့်ပုံညပါပကိစ္စအမှုခွဲဝေရှုသောအကုသိုလ်ကုသိုလ်နှစ်ခုကိုလည်းမပြုလိုခဲ့ပြုလိုရဲ့၏။ကုသိုလ်နဲ့အကုသိုလ်နှစ်မျိုးရှိတယ်။ဘယ်တရားပဲဖြစ်ဖြစ်မပြုလိုဘူးဆိုလို့ရှိရင်တော့အမတန်ပြုလို့ဖို့ရန်ခင်းနေတယ်။ပြုလို့တယ်ဆိုလို့ရှိရင်လည်းအမတန်လွတ်ကူတဲ့သဘောရှိပါတယ်။ဒါကြောင့်ကျောင်းရင်ဇမကမ္မပါလျင်ကြံရမပြီးအချင်းချင်းဖြင့်ပျက်စီးတတ်စွာမချွတ်ရသည်ကလျာဏကျင့်ကမ္မဖြင့်ပုံညပါပကိစ္စအမှုခွဲဝေရှုသောအကုသိုလ်ကုသိုလ်နှစ်ခုကိုလျင်မပြုလိုခဲ့ပြုလိုရဲ့၏ကံဝဲမပြောင်းကမ္မဆောင်လျင်ဂုံရောက်မလာမထွန်းပတ်ဘူးဒုက္ခလူပေါင်းဆင်းရဲခေါင်းလက်၏
Kanda Masamu solution, Beluma, Gong Young named the Bolaga Mamashibu, Sierra, a tutan telling of what to do, no? Sevabina Gudoya Gobua Vidi, Ludamiga, Ludina Boya Makedi. Do they ever good or Diadigo, sending Japonaga, Dana Dilla, Bona Damada, Uba Naji Zinigo, they can let the videos on the Gentava, any Lugent had a dragoni, Belupimele, Sevabina Gudoya Gobua Vidi, Ludamiga. Lubina boy Yamakadi, use Mocha Yam Makwabu, Lubi Nabi, Yabo, Bamat, Makarabu, okay, you're going to get joking, and then Sujabu, no? Anabana Zanigo, Stroda Zando, the Yambaboyo, Atom Hame, Tomadi, Groneme, Dizanigole, Malayoja or Tinguan Taneme, you didn't need this Hame, Jonia Jodia, this Hame, a Jonia in the way, you Nandoya, Lisa, the Baduka, Nada, what you go to the Name, Arilo Dine, Yabinia, Wibana, Yani Yasilo. Mimiroya, Baramia, Yosa. To we but Nanoya, Soma, Dadabadi Mena, Punyana Bolabadi. To Dadabadi Mena, Punya Bola, Ria Dragaya, Dandama, these are ladies, Leoja, Doyo to Medabroma, Mishiro. You know, Dadaba one is Zani Gale, Manioja, Water, Sondaka, and Mimigale, and Louis Sigaman, saying, Jamabi, Jama, Chanda, and Chindi, Egan, something with Sijo needed. Lava, Sobido, Slamido, let's have you call it, no? Any Jindi, the Jizini, let me give me a Blauja, Shimpiaji, and Melody of Business. They got a Barami, Bambudi Bare, no? Lavine Long, Yan named the Dragoni, like he goes in a bare. Nebain Long, Yan named the Dragoni, like he goes in a bare. Pama, Sumedo, Mumedo, needed Dumia Danimigudon, that the long Jonkan name. Hilo Ona, the Yoga Vigi, Maloya, Lojon Pit. Yama Jana Jiga, see your name, Jindin, you got the hill of the Jimbo Malula. Penadon gave that image and Yaula. Joni that, no? Taja, Evabina, Gudoya, Gojua, Ludamiga, Lubi, Naboy, Yamakadi, Yusuf Moja, Yumakabu, Dana, Dila Gudalana, Lona, Slolayo, Lipin Boy, Magin Bawana, Macha Yeni, Mamilioda, Todomiago, Luna, Kanda, Jona Kahin. Dana, Dila Gudalana, Lona, Slolayo, Lipin Boy, Miliodo, they do who eat. Dana Lila, Damada, we but not just in him, Mimi, need time needed Bogoria, Ludi, Pajone. A belly bonga drogo, Miranti Jume, a belly bonga taka, Dinia. That's a Libogori has seen even Melo, Dire Bogone, Duruve. Dana Dila Gudala, Lona, Lonia, living for you, Miliodo, do they who eat. Sudare, Magin Bawana, Macha Yeni, Mamilioda, Todumiado. Luna Kana, John Legan, Chana Duka, Mabiaja, Hoa the boy, Julio Jehu, Sudi Muli, de Dumamil, who don't did. Tana Dilla, Damada, we but not just the nigger army medical literature in the Dragoni. Eddie Dragoni have what the cool and the cook, John Levy, David Mello, they get the Rebogo, Mohoku, Pajone. Lucana, Najana, Juma, Chanda, they got these Tarwadi, Miran Sijobi, something in it. Any look something needed at the job. Either way they go. They need the Bogo, the Roma, Mako, Kobare. No? We Balanda, Popiangali, Mohan, Lambi, Ayudi, the Veggie, who don't be so, with the Ajamago, Midamaya, Soma, Mana, she does work. We Balanda, Diariga, Popian, Lavi, Solution, Mohariga, Solution. No? Dina we balada, Diti we balada, Tiga we balada, Mamu, Adi Mamu, you Mamu, so that we balada, Diariga, Popian Lavi, Moha Diariga, along Agon Lavi solution, but we balada, Popian Gali, Moha, Langi, Ayudi, the Veggie, who don't be though. We see the Ajay Mago Midamaya, Soma Mana, she does wage. We see go young Majizim at Jibasi, Melo, Dami, living Melo, Damilo, Mayabu, Soma, Melo, Beroma, Manayu. We balada, dear Agon needed, Varia, Bandama, Fiota, the Kuba, no? Dina Ani Dradiga, Yimiga, you may san in Dra Livia, Siga, Radiaga, the Agon, Vinaga, Anne, needed swing, and Yimiga, and Yisraga, Shiki, Paganki, Kobo. Shiki, Paganki, Donga, Pointigo, Yido, Kovare, no? And Yimiga, you may san it. Amina, Gila, Messalina, Yahame. Davina, you want that Gila Messalina. My need that Misa, you go less of Gaintada Bogori. I know Marian Popia need you want to go leg inside it. A ye and ye see it, honey, with all less.
Yodi Limia and Babi Sigata de Papilla, Drada, Akombi, Yabinaga machine. No? Not a good. Parama, Ayamalima, there are no net, Vinagali, Alwaji, Ayam, Yuen, Quat, Dimaja here. Mivia, the Madrin, John Mado, Seba Gomu, Luotugo. Some you must not say Dobamia, Dana, Alumio, who you found where makes us ready. Radiaga, Ion, Ivane. Paramat, the idea of holding mother told and did that, Yabinaga let they be unended. Radiaga, they be no, Vinagale, no. I know Rabina, no love is looking at Duga Bafidale. Mija, Siga, Mija, Dore, Bogoga, Trinidad, Chowted, Jadwa. Now got lady a Bogo, a gono, a mazo, a jogi, a gono, signora. Taja, Mija, the Madrin, your mother, Seba Gomu, Luotugo. Soon you must say Dobamia, Dana, Alumio, who you Paula makes us ready. Yinagale Brahma, Yamalima, Mudragale, Abjobi, Solosino, Ludana Suraga, the gay human Hobabu. They got Ludana, Yogare, so we don't poke and Chunida, Mesa, a Urigo Babylon, so we got Yane. No? Taja, Rane, Jinyan, Hedabo, Yemijuna. Yoji Radialesia, Brahma, Yama, Lima, Janjin, need a Lima, Yabina, Lesibo, Lobare, Jodinani, Hode, Mazadi, Dina, a Jonia, Jodia, Rego, Hode, Mazadi, Dina, a Jonia, the what you, Nandoya, and Isa, the Baduka, the Bonada, the Bodigo, Hode, Mazadi, Dina. Eri Adiliman, Yabinari, look at there. Anilo Yabinari, Mashibu solution of Bafida de Lake Bama, Yamian, Swati, and Ravadia, Yuma Mogo, Belo, Payan, Lando, Afi, Hojachi, Kimeluku, Lady Mia, a Yawood the cook, I can't let me solution, David of Yamian at the Washi. Lady Yawood the cook, I can't tell you are that the cook would not be so you mean by solution, and Yamian, Idraja, so can tell it the Washi. Alilo Yamian was a pop and Chayuni, Maman Ganet. Wada the cook, you would the cook, so can tell me solution. The you Mamma did it, Rago, the thing lousy of Yadigan, Labi of Jomian, Lambi, Chechu, baby melody, Rava Peroma, Johan at the war, Mishigo, Taja, the Gaidi. Madragi, Jinny, Jinkama, Parama, Yam, Yesi, legal. Yashi on Gulo, Dalani, Jonga, Josa Tabo, Melula. Parama, Yambinya, Masi, you already had the cutting of water, Paula Pobia, Pinta, the Wamashula. Seen it. I little Paula Pobia, Chippy, solution. The Baila seen it at Yadiga, one be Chechu, Jeju, 9 the Washidra, Mashiu, no. A Joe Mayani Dafi, Wada, Alomiji, Yuli, you go somewhere again, and yes, and let me dojo. Mimi got the Pianiga, Below, should be mellow, this is a Brabado, no? Below Pianiga should be mellow. Mimi Wada go Mimiga, Mira so entire. Yem you beat them as so down, you Wada go solo night at the Mimi Mamashibu, Daja. Nana need to get Jonga Clifma. You look hope your money needed, you are that you go. Don't be singing young kid. Payaz, Megan Shiba, a Jimmy at the Adigo. The girl let the Jij and Jogo Bonia at the top of Magamula. Take on your I look gone at Tony Butterbeer, now some Catali the cook pointed Janka, but Italian Nelly. Yoga mentally holiday, Catali the cook, you be the other no? Brani Kiandita de la Ganananda Bahidan Kiadi, Diga Mandra. Baba Hidan Benzeri Galabria and Damimati Hodi Trami Daman. Maharaja Kamirom Yadonlo Nadofia. Brani Aini Jodi Kiandi Gonkan Biasi Jajabago E. The same of the Gava Milone, a chamber, Gava Jet, a chain is no? Rani Anino Kiani Gonkan Jasi Jajabago E. Tadila Ganana, Dodon Ohe, the Guado. Tadila Ganana, down Dohe, the Guado, Miji, and to the level, Kiadi Gonkan Jasi Jababe E. Idantaba, Yellow dot, the sheet the med, and Karadiazu, Manamiadi. Diga Mandra, Shimiza, a Chinka Galado, but Wayashi, the sheet of Kiadi, Ewa, Gonkan Jasi Yadi Dalindi. Idantaba, Yellow dot, the sheet the med, and Karadia Mandamiadi.
Gala Briayan, Yachin Gala, Ledo, Badava, Sayoka, Nisido, Vindri, Vindri, Eva, Vinci Jaya, Didalindi, Dandina Garani, not to a Jontia Jo, Handarodi, Babazi, the Wajadi Hamju, Tuma, Ona de Doka Bima, Luya, Jontia, Gongo, Rami, Gijanjo, Gobamia, Atobiro, Idi, Ido, Lay, Me, Daroi, Danda, Madi, Donda, so Dotolodia, Adolo, Gudo Sanda, Rodi, Hodi, Bia, Lazwa, Pinivadi, Pia. Miro Mero Pia, the change Gavaji Jelly, no? Harry Gavaji Jelly, Tingama Papilla, Niga, the Zen. When me Sudan, now doesn't tell her. The Zen when we doesn't tread in it, the rain net Papilla, Nina Sinsilavi. Nina Sin as we will log up Mammy, Eddie, Chong, Eddie, Tony, Aini, Alan Chokandavi. Don't let Lavi Rosin, any con and book, no? Harry, I need it, Mifia Kaya Fit, I need it, Alan Kanchok got it. Harry, I need a Kanchok Dobilo, no? Neil Lizing on the Ningas and Twella, Resolution of Benin the Motor, Yeriva, Alan Kanchok Dobi. Neil Chowsin and Twella, Disajavala, the Kulo, Agono, Kori Talavi, no? Neil Connection and Twella, Gono Mio Tabi, down on Nave. The Chima Digaba did the meeting at Jinti, Ika, Trawariha. Sandraki Masonja, Debu Swayna, Doka, Jin, Jinti, Ekan Twitter, and Machida. I look good at it, Chinkama, Dizzy and Doka, what they would Daro take out the Daja. Daro yet, Dan, Di Gabab, Chinkama, the Yama, Bidoka, Jim Sayo, Lavi. Ona the Doka Bima, Yellow John Peter, Yagonigo. Yet they have you be Jinja, Joko, Bamia, Ato, Lode, Kudos, Tanda, Diha, Daro yet, Nandama, Bimia, Chinibare, Daja. Daro di. Ona the Doka Bima, Yellow John Diagono, Jijan Joko, Babia, Ato, Naya, and Godwaya. Yet they have you, Daroya, Nandama, Bimia, Kudos, and Chinibare, Daja, Darogo. Godwakoya, yet they have you, and new in your quality, Muva, so be down. Ari lo down man biro kunaga alung pong lai no khata 20 4 khata po no Ari 24 khata ne taya ho biro ho piyong ne piyo la so do mahot pa bu no Baya Allah thoro kaung do ye Dhamata ka Yatha wadi tatha kari pyo de atain lai na pyut chin de thabo shi pa le no Ara ja di niတရားနာပရိသတ်အပေါင်းthoro kaung do ko pyo de atain lai na pyut chin nain de thabo shi ja ya la Bel lo phie ja ma Keရှိတော်ရှိမရှိတော်ရှိယောဂရမင်းသားကတော့တွတ်ထွက်သွားပြီယောဂရမင်းသားလေးတွတ်ထွက်ပြီဆိုတဲ့အခါကျတော့မေရခမိတော်တို့ကလည်းလိုက်ပါပြီးတော့တွတ်ထွက်ကြပါတယ်နန်းနေသူနန်းနေသားအလုံးမူကြီးမရစစ်ဒေနာပတိအလုံးတိုင်းသူပြည်သားအလုံးတွတ်ထွက်ကြပရိသတ်ဘယ်လောက်ရှိသွားလဲဆိုရင်တော့14ဇနာရှိပါတယ်အဲ့ဒီ14ဇနာရှိနေတဲ့ဒီပရိသတ်တွေကိုခေါ်ဆောင်ပြီးတော့ယောဂရမင်းသားကဟိမဝန္တာတို့ရှေ့ရှုတွတ်ထွက်သွားပြီယောဂရမင်းသားဥဆောင်နေတဲ့ဒီပြည်သားလူအများတို့တွတ်ထွက်လာပြီဆိုတာသိတဲ့အတွက်တရားမင်းကြီးကလည်းမန္တလိမြတ်သားကိုယတိယဟန်တို့နဲ့ထိတ်တန်တဲ့အကြောင်းတန်ကနေပရိခရာတွေစီမံဖန်တီးဖို့ရန်အတွက်ခင်းစီလိုက်ပါတယ်အလုံးဖန်ဆင်းပြီးတော့ပြီနော်အဲ့ဒီပရိသတ်12ယူဇနာလောက်ရှိနေတဲ့ဒီပရိသတ်ကိုယောဂရမင်းသားလေးကဇာအဘိညာဉ်တရားတွေရရှိအောင်နီလန်းစနစ်တွေကိုသွန်သင်ပြတာဆွဆုံးမှပြတော်မူပါတယ်ဖားကြောင့်လဲအတိတ်သန္တရာစက်ကခုနကရှေးဘုရားရှင်တို့ရဲ့တန်တမှာဇာပင်ကြီးကိုရရှိအောင်ကြိုးစားအထောက်ခဲ့ခြင်းဝိပဿနာပိုင်းမှာလည်းသင်္ခါရုပ္ပကဉာဏ်တို့တိုင်အောင်ကြည်ကြံတဲ့ကိုပမြတ်အထောက်ခဲ့ဘူးခြင်းကြောင့်ဒီသူတော်ကောင်းတွေကိုဇာပင်ကြီးရရှိအောင်ဆိုဆုံးမဖို့ရန်အတွက်သူ့အတွက်လည်းမခက်ခဲဘူးသူလက်တွေပြန်ပြီးကျင့်လိုက်တဲ့အချိန်ခါမှလည်းလွယ်လွယ်ကူကူနဲ့ရရှိတဲ့သဘောရှိပါတယ်အဲဒီလိုရရှိတဲ့အတွက်ဒီပရိသတ်တွေကိုဆိုဆုံးမလိုက်တာဒီပရိသတ်ကိုအလုံး3ပုံပုံလိုက်လို့ရှင်2ပုံဒီကွယ်လွန်တဲ့အချိန်ခါမှပြမပြီးအလုံးရောက်ရှိသွားတယ်ဉာဏ်ရည်တဲ့တပုံကိုလည်းထပ်ပြီး3ပုံပုံလိုက်မယ်လို့ဆိုလို့ရှိရင်တပုံကမြမပြီးရောက်ရှိတယ်တပုံကနတ်ပြီးရောက်ရှိတယ်ဉာဏ်နေတဲ့တပုံကတော့လူပြေမှာပဲလူချမ်းသာတဲ့အမျိုးအနယ်ပုံနာမျိုးမင်းမျိုးတထေးမျိုးဆိုတဲ့ဒီအမျိုးနွယ်တွေမှာပဲသွားပြီးလူဖြစ်ကြတယ်အဲ့ဒီလိုအမျိုးအနွယ်သုံးခုမှာသွားပြီးတော့လူဖြစ်တဲ့ပုဂ္ဂိုလ်တွေကဘယ်လိုပုဂ္ဂိုလ်တွေလဲလို့မေးတော့ဒီနေ့လာရကုန်းဟိုကြီးမှာဂောဘကလူကြီးတွေရှိကြပါတယ်အဲ့ဒီလိုပုံစံလို့ဥစဉ်ကတော့သဘောပေါက်တယ်နော်ဘာဖြစ်လို့လဲဘုရားဝိယဝိဇ္ဇသံဃာဝိယဝိဇ္ဇအစရှိတဲ့ဒီဝိယဝိဇ္ဇကိုတော့သူတို့ဝါဒနာပါကြတယ်တကယ်လက်တွေ့တရားအထုတ်ဖို့ကြတာသူတို့ကဝါဒနာမပါဘူး
အဲဒီခါမှာတော်ရဲမှာခုနကတစ်ဆက်နေသနာရှိတဲ့ပြိတ္တာကြီးတရားအထုတ်နေတဲ့အချိန်ကမှသူတို့ကတရားအထုတ်တဲ့ဘက်ကမနေပဲဝေယဝိဇ္ဇဆောင်ရွက်တဲ့ဘက်ကပဲနေတဲ့အတွက်ဓမ္မပြည်လည်းမရောက်နိုင်ဘူးနတ်ပြည်လည်းမရောက်နိုင်ပဲလူပြည်မှာပဲမင်းမျိုးတတိမျိုးပုံနာမျိုးဆိုတဲ့အမျိုးသုံးခုမှာပဲလူဖြစ်ရတယ်အထက်တန်းကြတယ်နဲ့အောက်တန်းကြတာဘယ်လိုကောင်းလဲအထက်တန်းကြတာကကောင်းတယ်ဆိုရင်တော့ဒီနေ့တာယာကုန်းဟိုကြီးမှာခောဘကလူကြီးပြုလုပ်နေတဲ့သူတော်ကောင်းတို့လည်းရှေးသူတော်ကောင်းတို့ကြည်ကြံကြုတ်ကိုပေါင်းများအပ်သွားတဲ့လမ်းစဉ်အတိုင်းသမထဝိပဿနာဌာနတိလသမထဝိပဿနာဘာဝနာကျင့်စဉ်တွေကိုကြည်ကြံကြုတ်ကိုပေါင်းများအထုတ်နိုင်ကြပါစေလို့တိုက်တွန်းရင်းကဲတရားသိကြစို့နော်ဟိတဝါကာမိပပစိန်တို့တန်တော်ခံပြီးရစိန်တကာတိတုံမီပြနုသိခာဟောပပိစိတာတုပေတလာမန္တောဖျားအလျာပိစေကာနှင့်အရိယာနွယ်လောင်းဟိုတို့ရှိကတော်ကောင်းတို့သည်ဂံဗီရာစိန်တကာနည်းနည်းသည့်တသဘောတွေကိုနည်းနည်းစွာကြံစင်အကြံကောင်းဝင်တော်မူကြကုန်သည်ဖြစ်၍ကာမိရှိကပြုဖန်ကုသိုလ်ကံတို့စီမံထောက်မှလက်ရောက်ရာသာမြာလာဇနီသေးကြီးကြီးငယ်နှင့်နိနွယ်ရော်ယူကိုတော်တို့ပိုင်တတိကာမဝုထုစုစုတို့ကိုဟိတဝါငါတို့ပိုင်ညာဤကာမတရားတို့သည်အများနှင့်ဆက်ဆံပေတိကဝန်ချံယန္တိကမြောင်မြတကယ်ကိုကြောက်လန့်ပွေဒီပါတကားဟုကြောက်ရတော်ဉာဏ်ကျွယ်လွတ်လွတ်ကြီးစွန့်ပေတော်မူကြကုန်၏ဖြစ်၍ပပစိန်သူကရဝါဒတံပါဒဟုကိစ္စများမြောင်လူတော်ဘောင်ဝနှောကိုလွတ်အောင်ကျုံလျက်ယုံကန်ထွက်၍နှစ်သက်ရှင်လန်းရှင်ဟန်ပြု၍တောထွက်တော်မူကြလေကုန်မည်ဒုမေပိမြတ်နေခမဓာတရားဟုသန္နာကိဉ္အောင်တင်သူတော်ကောင်းတို့သည်လည်းပဲပပိစိတာဝုထုကာမဟုသမျှမှမယအရာကျုံလျက်ယုံကန်ထွက်ကြကုန်သည်ဖြစ်၍သူပေတလာသမရိသာမိဖျားခုံမေပုံအတွင်တို့ရှိခင်လေးမြနှစ်သက်အပ်သောသီလကိုစီကိုငါရှိကြကုန်သည်ဖြစ်၍ဒီထိုဖျားအလျာပိစေကာနှင့်အရိယာနွယ်လောင်းဟောတို့ရှိကသူတော်ကောင်းတို့ကိုအနုသိခာဟောအတုလိုက်ခာကျင့်တတ်ရာကိုကျင့်ခါမသွေအားထုတ်နိုင်ကြပါစေကုန်သတည်း